ီးတော့อิสลามบาลาဝင်ဆိုတဲ့ပတိမီမျိုးများရဲ့ကျမ်းစာကတော့ကြည့်လိုက်တော့ကုရ်အန်ကျမ်းအဲ့ဒီကုရ်အန်ကျမ်းထဲမှာပါတဲ့တရားကလည်းမှန်တယ်ကုသင်ကပြောတဲ့ဗမာကျမ်းစာထဲဘာသာတွေမှမှန်ဘူးဟုတ်လို့ပြောဘုံဒီလူမျိုးတရားကြွားပြီးတော့မေးလိုက်ရင်လည်းပဲသူကဘာလာလဲဆိုတော့သူကဒီဝိရကျမ်းကြီးလေးကျမ်းဥပနိသရကျမ်းနောက်ဆုံးလည်းသူတို့အရေးကြီးဆုံးဖြစ်တဲ့ဘုံဒီလူမျိုးတိုင်းလူမျိုးတိုင်းအမြတ်လို့ဆုံးဖြစ်တဲ့ကျမ်းစာ2000ရှိရာမာယနာကျမ်းရယ်ဘဂဝါဂီတကျမ်းရယ်အဲ့ဒီကျမ်းတွေတဲ့ပါရမီကိစ္စတွေဟာအကုန်လုံးမှန်ရမယ်အဲ့ဒီကျမ်းစာတွေတဲ့မပါတဲ့ကုရင်ကပြောတဲ့ခရိယာအယူရှိတဲ့ပုဂ္ဂိုလ်များရဲ့ဓမ္မကျမ်းစာမှာပါတာလို့ရောဒီတတိပါဒဝင်ဖြစ်တဲ့ပုဂ္ဂိုလ်များရဲ့ကုရ်အန်ကျမ်းစာတော်မှာပါတဲ့စကားတွေရောအဲ့ဒါတွေကအကုန်လုံးအဲ့ဒီသင်္ဒီပါဠိဝင်ဆိုင်ရာတို့ကမှားတယ်တဲ့သူတို့ဟာလားမှားတယ်အဲ့ဒါဗမာအနာကျမ်းဆိုတာသူတို့ကအကုန်မှားအဲ့ဒီဘယ်လောက်ပြင်းပြင်းထန်ထန်ဆွဲကြလဲဆိုရင်ကျမ်းစာအုပ်ကိုမြင်လိုက်တာနဲ့တပြိုင်နဲ့ဒါကြတဲ့သိခိုးရကျမ်းစာကိုမြင်ရမယ်ဒုမုတ်ကျမ်းစာကိုဖတ်ရမယ်ဆိုရင်ကုသိုလ်တွေတလုံးတစ်ခုကြီးရနေတာတို့။အဲ့ဒါတော့ကြီးမြင့်ဌာနယုံကြည်တာ။ဒါဥပဒေကိုယ်တိုင်ကြီးအကျိုးအမြတ်ရှိခဲ့တာကဒီနေ့အနေငါမှာသွားပြီးတော့ပညာသင်နေတဲ့ခါတုန်းကဒီဟိန္ဒူသာနဲ့သက္ကတသာလည်းသင်ခြင်းနဲ့သိက္ခာလည်းရှိ။ဆရာငါဖတ်ရရန်လည်းပဲဒါက1520ပြေးရတော့အင်မတန်အကုန်ကြများနေတာနဲ့အယူကြီးရဲ့မုံနာကြီးတယောက်နဲ့သွားကြည့်။သွားကြည့်တော့ဦးရပြောတယ်ခင်ဗျာဗမာယနာကျုပ်ကြပြီးမလားလို့ဆိုတော့ပြပြီးပါမယ်တဲ့။အဲ့တော့ပြပြီးတာတလားကိုခင်ဗျာလက်ကဘယ်လောက်ပေးရမလဲဆိုတော့သွားမိကြီးနဲ့ဒီရာမာယနာကျမ်းပြလို့ပန်းခါယူရင်ကျုပ်အယူကြီးကြမှာဗောဗျာအဲ့ဒါကိုယ်ကြိုက်တယ်သွားတိုက်တယ်တကယ်လို့ဘယ်လောက်တော့သူကသူကဖြတ်တာဆိုတာပြတယ်ဆိုရင်7နာရီသူသူနေတဲ့နေရာရောက်လာညနေ4နာရီ5နာရီကျမှတောင်းပါလွတ်လိုက်ရတယ်လူပြန်အလုပ်လုပ်ရကိုမရှိဘူးသူ့သားကြီးဖတ်နေတာသူကဘယ်နဲ့ဖြစ်နေတယ်သူကဒီဖမ်းမယ်လူရှိလို့ပြနေရလေပြနေတဲ့အချိန်တိုင်းအချိန်တိုင်းမှာသူ့မှာလောကုတ္တရာကုလူကြီးကျိုးပွားနေတော့အလကားနေတဲ့အချိန်ကြီးနဲ့ဇာရင်ခုံကြီးကြီးလာပြီးတော့ဇာပြနေရတာတွေကအင်မတန်ကုလူများပါတယ်ဆိုပြီးတော့တခါတည်းများညတောင်ဆက်လာပြလေသူကဒီလိုဖမ်းမယ်လူလိုက်ကြအဲ့ဒါတော့ဒီဇာအုပ်ဆွဲတာလည်းရှိဟုတ်လားဒီပြီးတော့ဒီသူတို့ထဲမှာအမြတ်နိုးဆုံးဖြစ်တဲ့ကျမ်းစာတစ်ခုရှိသေးတယ်ဘဂဝါဂီတကျမ်းဆိုတာအဲဒီဘဂဝါဂီတကလည်းပဲဒီဘဂဝါဂီတကျမ်းသာဖတ်မယ်ဆိုရင်အဲဒီကရိစ္ဆနာကိုယ်ပွေတဲ့ဟိန္ဒူကလားတိုင်းကမုန်ပေးပြီးတော့သူတို့ကပြင်ပေးမုန်တောင်ကြည့်ရကြည့်တယ်အဲ့ဒါကသူတို့မျက်နိုးတယ်ယုံကြည်တယ်ဒီတဲ့ပါလာရရပါလဲဆိုတော့ဒကာကြီးကြီးကြားဘူးမှာဗောဓမမင်းဆိုတာတိရာမီဘုရားခိုးတဲ့သတ္တဂီရီကောင်းဆယ်ကွာတို့ဘာတို့ဟိုသူတို့ကျုံးကဘလူတို့ ਨੇ အဲ့ဒီဟနုမာန်တို့သူ့ကျုပ်တို့ဘာလီတို့ဟုတ်မလားအဲ့ဒီဇာလိုင်းကြီးပဲကြောက်ဖတ်တော့လဲဒီကနှစ်နှစ်တိုင်တိုင်ဖတ်မကုန်ဘူးအဲ့ဒီဇာလာမယ်သူတို့ကအိမတ္တသာယာတဲ့တကယ်အဲ့ဘဂဝါဂီတကျမ်းဆိုတာကလည်းအင်မတန်မြတ်နေကြတယ်အင်မတန်နှစ်သက်ကြတယ်ဆိုတဲ့ကဘာမှာအကောင်းဆုံးစာအုပ်တော်အုပ်လို့သူသမုတ်ထားတဲ့ဇာဟုကဘာလို့တာလဲလို့ဆိုတော့မဟာဘာရတစစ်ပွဲမှာမဟာဘာရတစစ်ပွဲမှာဒီယထာမောင်းတဲ့လူကသစ္ဆုနာအဲ့ဒါယထာမောင်းတဲ့လူကကိရိစ္ဆနာဖယားကိုယ်တိုင်ကယထာမောင်း
အဲ့ဒီယထာကိုသိပြီးတော့လိုက်တဲ့စစ်သူကြီးကအိဇုနာအဲ့ဒီမဟာဘာရတစစ်ပွဲတိုက်ခါနေကြတဲ့အခါကျတော့ဒီလူကြီးစစ်ဘူလုတ်တဲ့အိဇုနာကယထာမောင်းတဲ့ကရိဌနာဖယားကိုပြောတယ်ရှင်ဖယားဟောဒီစစ်မျက်နှာနှစ်ခုကြားထဲမှာကြောက်ပြီးတော့မောင်းလိုက်သမှာယထာကိုဆိုတော့ဒီသိမင်နာကတော့အရှင်းနဲ့အနောက်တောင်းတဲ့မြောက်ကိုမျက်နှာချင်းဆိုင်နေကြတယ်ဟိုဘက်ကပန္တော်အားလို့ဒီဘက်ကကောရမရအားလို့ဆိုတဲ့မင်းဒီစစ်ပြီးကျော်ရင်းနဲ့ယထာရင်းနဲ့ရှင်းပြီးတော့နေတဲ့အထက်မှာသူကနေပြီးတော့ယထာအမောင်းခိုင်းကြည့်တာပေါ်လို့ဟိုဘက်ကြည့်ဒီဘက်ကြည့်ကြည့်ရင်းလို့ဘလူတွေပါတော့ဆိုတာကြည့်ရင်းလို့အဲ့ဒါအိဇုနာကအမောင်းခိုင်းလို့ကရိဌနာဘုရားကယထာနဲ့မောင်းပြီးတော့ချလိုက်တဲ့အခါမှာအိဇုနာလက်ထဲမှာပါတဲ့လေးဟာတုံပြီးတော့လွတ်ကြ။ဘာဖြစ်လို့လဲဆိုတော့ဟိုဘက်ကြည့်လိုက်တဲ့အခါကျပြန်တော့သူ့ဖျားတွေပါတယ်၊သူ့အကိုတွေပါတယ်၊ဦးကြီးတွေပါတယ်ဒီဘက်ကြည့်လိုက်ကြတော့လည်းသူ့အကိုတွေ၊သူ့ညီတွေစသည်ဖြင့်အိဇုနာမင်းသားကကရိဌနာဖယားကိုရောက်တယ်ရှင်ဖယားတပည့်တော်ဒီစစ်ပြမတိုက်ပြရစေနဲ့ကိုယ်ဆူကြီးသားချင်းတွေကသတိမှရမယ်စည်းစိမ်ချမ်းသာများတော့တပည့်တော်မလို့ခြင်းဘူးအဲဒီလိုဆိုတော့မှအပေါ်ကမြင်းလဲမောင်းတဲ့ခုံပေါ်ကနေပြီးတော့နောက်ထလဲပြီးတော့အိဇုနာမင်းခတ်တရမဟုတ်ဘူးလားဟောဒီစကလုံးလေးကတလုံးစပြီးတော့ဘယ်လောက်ပဲစပြီးသေးလို့ဗာဒာတိပါဒကမထိုက်တဲ့အကြောင်းဟောသွားစရာအကောင်းဆုံးပဲတဲ့ယနေ့နေ့နဲ့ခက်ခက်ခဲခဲဝေဘာပြီးတော့ယုတ်ကြည်အတ္တမဟုတ်နာမည်အတ္တမဟုတ်အတ္တဆိုတော့အရာဒီမင်းသတ်လို့မရစသည်ဖြင့်ပေါ့လေအဲဒါတော့ခိုင်ခိုင်ခန်းကအတ္တဝါဒနဲ့ဟောသွားတဲ့ကျမ်းစာကြီးဟာလည်းပဲအမှန်လို့ဆိုပြီးတော့သူတို့ကယုတ်ကြည်နေကြဒီထဲမှာပါတဲ့ကျမ်းစာတွေခုနကခရိယာတို့ပတိတော်တွေလကားပဲလူတကာကြီးတို့ဗုဒ္ဓဘာသာကြတော့ဒီတိုင်းပဲဥစ္စာအုပ်ကြီးတဲ့ပါမဟောလာဥပါမမှန်ဥစ္စာအုပ်ကြီးတဲ့မပါရဲ့နေပါမပါရင်မမှန်ပါဘူးဟာမမှန်မှုလို့ကိုရှင်လည်းလားပဲဟိုဒီလိုဆက်ရှင်ကြတော့ဒီခရိယာသာနာမှုဆရာတွေကစာရောကလေးတွေစာအုပ်ကလေးတွေလိုက်ဝီတယ်အဲ့ဒီစာရောက်ကလေးတွေနဲ့စာအုပ်ကလေးတွေကြတော့တကယ်တော့သူ့ဗမာတွေကဆေးလေးပင်ပါလှုပ်လှုပ်လှုပ်ပါလှုပ်လှုပ်လှုပ်ဟောလာနောက်ဖွေးအင်းသားသုံးလို့သုံးဒီလိုသုံးပြထားဟောလာကိုယ်ဗမာစာနဲ့ဆိုတော့သတင်းစာဆက်ကူတော့မကြိုရဘူးဟောလာဥပမာမှန်ပါဗျာဘာလို့လဲဆိုတော့အဲ့ဒီအစွဲလေးကကိုယ်စာအုပ်ခင်းပါတဲ့ဥစ္စာလေးကိုယ်သာရင်ကိုကမှန်တယ်လို့ဒီလိုယူနေကြတဲ့အတွေ့ဘယ်ရမှန်တာတွေ့ပါမလားဥပမာအတွေ့ပါဘူးအဲ့ဒါကြောင့်ဘုရားကမာပိတကသမ္မာနေနာမိမိတို့လေလာသင်ကြားရွတ်ဖတ်ပြီးတော့ထားကြတဲ့ကျမ်းစာတွေထဲမှာပါကားများဖြင့်မာဂနိဌာမှန်ပြီးဟူ၍သင်္ကာလာမတို့မှတ်ယူကြကုန်လင်ဥစ္စာတဲ့ပါးသားနဲ့မှန်တယ်ဆိုရင်ဒီလူလေးယောက်ရပြစ်ဖို့ပဲရှိတော့မို့လားမှန်ပါလားခရိယာရဲ့ပါဠိရဲ့ဟိန္ဒူရဲ့ဗုဒ္ဓဘာသာရဲ့လေမှန်ပါအဲ့ဒါဒါအထံထွက်ဖို့ပဲရှိတယ်ဒါပဲဘယ်နဲ့လုံးလို့မှမရဘူးအဲ့ဒါဘုရားအဲ့ဒီတိုင်းအမိန့်ပေးခဲ့တော့ဒကာကြီးဥပမောင်တို့စိတ်ထဲမှာတကယ်ဒီစဉ်းရင်စဉ်းစားတဲ့စိတ်ကလေးပေါ်ပေါက်လာရမှာလားမှန်ပါဟောဒီဘုရားကိုယ်တိုင်ကကိုမာပိတကသမ္မာနေနာလို့ဟောပြခဲ့တဲ့အတွေ့သုတတူယုံကြည်ပုံကတော့ဖယားကြိုက်ပုံပေါ်ရလားမပေါ်ဘူးလားဆိုတာသူတကားကြီးတွေဒကမာကြီးတွေစဉ်းစားဖို့မကောင်းဘူးလားကောင်းပါ့မလားအဲ့တော့ဖယားဆိုလိုရင်းအဓိပ္ပာယ်ကဒေသာအုပ်ထဲမှာပါပါဘဲပိဒုတ်ထဲမှာပါပါဒကာကြီးဥပမောင်ရဲ့ပိစုတ်ပါအကျိုးတို့မဟုတ်တမလွန်အကျိုးအဲ့ဒါပြစ္ဆုတ်ပါအကျိုးမှာလဲဒကာကြီးဥပမောင်ရဲ့အသိဉာဏ်ပညာတိုးတက်ရေးဘုမုတ်အသိဉာဏ်ပညာဆုံးယုံရေးတို့ဒကာကြီးတွေဒကာမကြီးတွေရဲ့ကုသိုလ်တရားပွားများရေးအကုသိုလ်တရားဆုံးယုံရေးဟုတ်လားလောဘတရား
ပပြောက်ကြီးအလောဘတရားတွတ်တည်ကြီးဖြစ်သလားမဖြစ်ဘူးလားအဲ့ဒီအခြေခံလေးကနေကြင်စဉ်းစားလိုက်ရင်စာအုပ်လူသေးသလားဥပမာမလိုပါဘူးဟာမလိုဘူးအဲ့ဒါစာအုပ်တွေကပါရမန်နေစာအုပ်တွေကပါရမန်နေဆိုတော့အဲ့ဒီစာအုပ်ရေးတဲ့လူကတောင်းတတဲ့ရေးပြီးခင်ဘယ်လိုပါမလဲအဲ့ဒီလိုကိစ္စတွေဟာဒီဒီလိုဗမာလောကကြီးမှာလည်းအများကြီးရှိတယ်ဟုတ်တယ်မလားမှန်ပါအဲ့တော့သုံးနေကြတဲ့ဇာအုပ်တကြီးတွေဟိုကထွက်ဒီကထွက်ဟိုကသေးဒီကထွက်ဟမ်လားဒကာကြီးဥပါမောင်လည်းပဲရေးသွားရှိလို့ရေးထုတ်လိုက်ဇာအုပ်ကြီးတို့ဖြစ်မလားဘူးလားလို့ဖြစ်ပါတယ်အဲဖြစ်လာရင်ဒီဇာအုပ်ကြီးတွေပါလာနဲ့မှန်ရမလားမမှန်နိုင်ဘူးဖတ်တဲ့လူကဘယ်လိုဖတ်ရမလဲဥပါမောင်ပဲရေးရေးဘသူပဲရေးရေးရေးချင်တယ်လူရေးရေးတဲ့လူသွားပြီးတော့ဥပါဒံကနေလို့လူသေးတာမလိုပါဘူး။အာဥပါဒံကမနေနဲ့ရွေးတဲ့ပုဂ္ဂိုလ်ပြောတဲ့ပုဂ္ဂိုလ်ဟောတဲ့ပုဂ္ဂိုလ်သူ့ကိုဥပါဒံဆွဲမနေ။ဘာသာဆွဲရမလဲဆိုတော့ခုနကကအဲ့ဒီကျမ်းစာအုပ်ထဲမှာပါရေးအဲ့ဒီကျမ်းစာအုပ်ထဲမှာပါတဲ့အဆုံးအမကိုလိုက်နာကျင့်သုံးခြင်းအပြင်ဒီလိုက်နာကျင့်သုံးတဲ့ယောက်ျားမိန်းမတွေတန်တန်အစဉ်၌ကုသိုလ်တရားတိုးပွားမှုအကုသိုလ်တရားဆုံးယုတ်ပြည့်ပြားမှုဒီနှစ်ခုကိုအခြေကြည့်လိုက်ရင်ဒီစာအုပ်ကြီးကိုင်းနေဖို့လူရည်လားဥပမာလူတော့ပါဦးဗျာအာမလူတော့ဘာဖြစ်လို့လဲဆိုတော့ကယခုခေတ်ယခုအခါမှာရှေးခေတ်ရှေးသမယတုန်းကလိုအမတထူပိတဲ့ကာလလည်းမဟုတ်ဘူးဘယ်စားနဲ့ကောက်ဖပတရားဆိုတာဘယ်အေးစာအုပ်သေးသေးလေးလည်းရှိတယ်စာအုပ်ကြီးကြီးလည်းရှိတယ်အကုန်လုံးဝယ်ဖတ်နိုင်တယ်အဲ့တော့ဝယ်ဖတ်တဲ့အခါကျဘာရှိရမလဲဆိုတော့အခုဦးဇင်းတို့ဒီဟောနေတဲ့နာပိတကသမ္မာယာဆိုတဲ့သမ္မာနေနာဆိုတဲ့အဲ့ဒီဟာလေးကိုသိတဲ့ကမှတ်တာသိတဲ့ကမှတ်ကြောင်းလေးတာပဲစာအုပ်ကြီးကြီးကြည့်အဲ့ဒီကြည့်ပြီးတော့အဲ့ဒီထဲပါတဲ့ဟာကိုကိုမချောင်းနဲ့တိုက်ကြည့်အမကြောင့်နဲ့မှမကြရင်တော့ပြင်မဝင်နိုင်ဘူးပေါ့ဟုတ်လားဥပမာမှန်ပါပြီအမကြောင့်နဲ့ကြရင်တော့ပြင်လည်းဘယ်သူဆိုင်ကပဲဖြစ်ဖြစ်ဒီဆွေရာရှိကောင်းမဲ့မဟုတ်ဘူးလားမှန်ပါဟာဒီတော့ဖခင်ကအဲ့ဒီကိစ္စကိုကာလမပုံနာတို့မင်းတို့ဒီကြာအုပ်ကြီးကြီးတဲ့ပါတဲ့အတိုင်းတော့ပြင်မင်းတို့မှမနေကြနဲ့အဲ့ဒီလိုဟောတော့ဟာလားမှန်ပါပြီအရမပိတကသမ္မာအနေနာဒီအချက်ကအင်မတန်ဒီအရေးကြီးလို့ဦးဇင်းတို့ဗမာလောကကြီးနဲ့တကွာဒီကမ္ဘာလောကကြီးတစ်ခုလုံးမှာရှိတဲ့ခုရင်ကအစီအစဉ်နဲ့ပြောခဲ့တဲ့ခရိယဟိန္ဒူပတ္တိဘုရားဘာသာဆိုတဲ့ဘာသာကြီး၄ရဝင်ပုဂ္ဂိုလ်တို့ဟာအဲ့ဒါအကြီးဆုံးတွေပြောတာနော်ဥပမာတော့ဂျူးဘာသာဆိုတာရှိသေးတယ်ခါနင်းနဲ့ပြီးတော့ဂျိမ်းဘာသာဆိုတာရှိသေးတယ်ခါနင်းနဲ့ဘုရားလူကြီးမများတာဘုရားဟုတ်လားမှန်ပါအဲ့ဒီတော့ဒီအထဲမှာပဲစာအုပ်ချင်းမတူဘူးကွဲနေကြတာဦးဇင်းတို့ဘုရားပါလားဟောဒါဘုရားပါလားကြီးလိုက်တဲ့အခါကျတော့တကဘာလုံးရှင်းကြီးလိုက်တဲ့အခါကျတော့ဘုရားပါလားကဘယ်နဲ့ဖြစ်နေလဲနှစ်ပိုင်းကွဲလို့တောင်ပိုင်းဘုရားပါသားတဲ့မြောက်ပိုင်းဘုရားပါသားတဲ့အဲတောင်ပိုင်းဘုရားပါသားကိုကဘာကဘယ်နဲ့ခေါ်လဲဆိုတော့ရှင်နာယနာဘုရားပါသားတဲ့မြောက်ပိုင်းဘုရားပါသားကိုဘယ်နဲ့ခေါ်လဲဆိုတော့မဟာယနာဘုရားပါသားတဲ့ဟာလားဘုရားပါသားလေနှမျိုးကွဲနေတာမတူဘူးလားဥပမာအမသိပါ့မယ်အဲ့တော့ဦးဇင်းတို့ဗမာနိုင်ငံမှာကြီးသူချင်းဘုရားပါသားလေဟုတ်လားဒွါရဘုရားပါသားလေသူတမဘုရားပါသားလေဒီလိုပြည့်မနေဘူးလားရှင်းနေပါအဲ့တော့ဘုရားပါသားလေးတစ်ခုလေးကကိုကွဲလို့အဲ့ဒါနင်းနေလေးကွဲနေတာဟုတ်ဒီလိုဒီဟိုကျိုးမှာတုန်းကဘာလို့ကွဲလဲဆိုဘုရားပါသားဂိုင်းမောင်ဆက်ဆက်ရှိဂိုင်းကွဲလို့ဒီလိုဗမာပြည်သုံးခိုင်းနဲ့ရှိတယ်မို့လားရွှေရှင်ရဲ့ဓွာရရဲ့သူတမရဲ့ဟုတ်မလားမှန်ပါပြီအာဒီမြောက်ဘက်တရုတ်ပြည်တို့ဟိုဘက်ကဂျပန်ပြည်တို့မန်ဂိုလီးယားတို့မန်ချူရီးယားတို့တိဘက်တို့ဘာတို့ရောက်သွားတဲ့ခါကျတော့အဲ့ဒီမဟာယနာခိုင်းကလည်းခိုင်းမောင်၁၈ခိုင်း၁၉ခိုင်းကွဲလို့အဲ့ဒါကဘာလဲဆိုစာအုပ်မိမိပြီးကွဲနေကြတာဦးစင်းတို့ရှိရစာအုပ်နဲ့သူတို့ရှိရစာအုပ်နဲ့မတူဘူးအဲ့ဒါမတူတာကုန်ဆောက်ကွဲကုန်တာပဲကြတဲ့တော့မှားတယ်ဗန်းတယ်နဲ့အဲ့ဒီဗုဒ္ဓဘာသာတွေအချင်းချင်းမှာအကုန်လုံးတူညီကြတာကဘာရှိလဲသစ္စာလေးပါးတူဟာလာဥပမာမဟာယာနကလည်းသစ္စာလေးပါးဒီလေးခုပဲသီနာယာနကလည်းဒီလိုပဲကံကလည်းကံတိုင်းကလည်းဒီသစ္စာလေးပါးပဲမို့လားလို့မှန်ပါတယ်ရှင်ကောဒီသစ္စာလေးပါးအာ
အဲ့ဒီဖြည်းဖြည်းသူတို့မှကံတော်ရစသည်ဖြင့်တို့ဗမာပြည်ကွဲနေကြတယ်လို့ကဗန်ကွဲတဲ့ဗုဒ္ဓဘာသာတွေမှာအာလုတူညီတဲ့အယူဝဆကဘယ်မှာသွားတွေ့လဲဆိုတော့အဲ့ဒီသစ္စာလေးပါးပဲရှိတယ်သစ္စာလေးပါးကပြင်ပဲရောက်သွားရင်သူတို့စာအုပ်ကြီးတွေသူတို့နိုင်ငံအသီးသီးဆိုင်ရာကပညာရှိကြီးတွေရေးထားတဲ့ကျမ်းစာအုပ်ကြီးတွေနဲ့ထိုးထိုးပြီးတော့တယောက်နဲ့တယောက်ကြပြီးတော့အကုန်လုံးရောက်ကွဲကုန်တယ်ညာဒါကြောင့်ဖယားကအပြင်းထန်ဥပမောင်တို့ကိုသတိပေးခဲ့တာမာပိတကသမရာနေနာအဲ့ဒါကိုယ်စားအုပ်ကြီးတွေရင်ပါလို့မှန်တယ်လို့မင်းတို့တစ်ခါကျစွဲမနေကြနဲ့ဟေးတဲ့ဟုတ်လားမှန်ပါအဲ့ဒါအစွဲလေးများမင်းမရောပါသေးတော့လို့ဘုန်းကြီးကဒီအပြင်းထန်ပြောနေရတာတို့တို့ဒီအစွဲကလည်းဘယ်လောက်ကြီးလဲဆိုတော့ဥစ္စာလည်းသိပါတယ်ကိုယ်လည်းဗမာတော့ကိုယ်အစွဲလည်းရှိသားကိုအဲ့ဒီတော့ဒီလောက်ပြောပြီးလှုပ်တော့မလို့ဘူးအစွဲကတော့ငါ့လိုမှာမှန်ပါလေမလှုပ်ဘူးအလိုက်ပါအောင်အာလှုပ်ပါဒီပြုတ်သွားဖို့နေနေတာကလှုပ်ကိုမလှုပ်သေးတယ်ဆိုရင်အဲ့ဒါကြောင့်တရားကြီးတွေသိခရစဉ်းစားကြသိသိကြကြလေးလေးနဲ့နဲ့ဓမ္မအမှန်ဆိုတာစာအုပ်လိုက်ပြီးမှန်တာမဟုတ်ပါဘူးဟုတ်လားဥပမာမှန်ပါဗျသစ္စာလေးပါးကလားလို့ပဲပါပါကလားစာအုပ်ထဲမှာပဲပါပါအင်္ဂလိပ်တည်းရဲ့စာအုပ်ထဲမှာပဲပါပါဗမာတည်းရဲ့စာအုပ်ထဲမှာပဲပါပါသစ္စာလေးပါးကွဲပြားလို့ရပါမလားလို့မရပါဘူးအဲ့မရဘူးအဲ့ဒီသစ္စာ၄ချက်နဲ့သစ္စာ၄ချက်မှာအားလုံးသောဗုဒ္ဓဘာသာတွေသဘောတူညီကြသလိုဒီပြညာတွေကြတော့တူရရလားမတူပါဘူးမတူဘူးအဲ့ဒါလေးဟာသကမကြီးတွေတရားကြီးတွေရဲ့လက်ငင်းသက်တူကြရဲ့အဲ့ဒါမတူသစ္စာလေးပါးကတူနေတာဒီပြဟာကြတော့မတူဘူးအဲ့ဒါကြောင့်ဗုဒ္ဓဘာသာတွေပဲဖြစ်တော့လဲဟိုးမြောက်ပိုင်းဗုဒ္ဓဘာသာတွေများဦးဇင်းတို့ကဘာလှဲ့လုံးကတူခဲ့တယ်သူတို့ဖရာရောက်နေတဲ့ကြွားပြီးတော့ကြည်စားမအောင်ဆိုလို့တွားကြည့်လိုက်ပြအာမင်မင်တကယ်ဒီလက်ကိုအရှင်ကြီးဘုရားတွေအရှင်ကြီးဟိုးဒီမျက်နှာကျဖောက်ထွက်သွားပြီအဲ့ဒါကောင်းခင်ခုံပြတယ်လက်အဲ့ဒါတော့တကြီးကြီးကြီးဘုရားကြီးတွေကနဲ့ရာကြီးတွေမဟုတ်ဘူးအဲ့ဒီအဝလောကီဒိဋ္ဌာရတို့ဘာလို့ဆိုတာတကယ်တည်းဘုရားတောင်မှအဖြစ်ဖြစ်အဖြစ်ကအမျိုးမျိုးကြောင်းလာတယ်အဲ့ဒီဘယ်ကနေဘယ်အထိပြောင်းလဲဆိုတော့ဦးဇင်းတို့သရုပ်ခသင်္ဃာနာရောက်ကနေပြီးတော့အဝလောကီတိဆွားတယ်ဆိုတာအစတုန်းကနတ်သမီးအခုတရုတ်ကြီးရောက်တော့နတ်သားဖြစ်နေတယ်အဲ့ဒါလို့ဒီကြာဥတ်တွေအမျိုးမျိုးပေတုတ်တွေအမျိုးမျိုးမှာကျမ်းပြုစရာအသီးအသီးတို့ကသူတို့ညာနဲ့သူတို့စိတ်ကူးနဲ့ဖန်တီးပြီးတော့လူတွေသဒ္ဓတရားဖြစ်အောင်ယုံကြည်မှုတိုးတက်လာအောင်ဆိုပြီးရေးသားခဲ့ကြတဲ့ကျမ်းစာဥတ်တွေထဲမှာပါတဲ့အချက်အလက်တွေကိုသစ္စာ၄ပါးနဲ့တိုက်ကြည့်လို့မရရင်မင်းတို့မှန်တယ်လို့မမှတ်ကြနဲ့သစ္စာ၄ပါးတော့မလွတ်နဲ့တော့ဥပမာမှန်ပါရဲ့အာသစ္စာ၄ပါးကိုလွတ်လိုက်ရင်ဥပမာဘယ်နဲ့ဖြစ်သွားမလဲဆိုပဲ့တဲ့မပါတဲ့မော်တော်ပုဒ်လိုဖြစ်သွားမလားဟုတ်လားမှန်ပါရဲ့ခုတ်တော့ခုတ်ကဲရောက်ပါမလားလို့မရောက်ပါဘူးအာမရောက်ဘူးအဲ့ဒါကြောင့်ဒဂါကြီးတွေဒဂမကြီးတွေတရားနာနေပြီလို့ဒီကိုရောက်ရှင်တာရောက်အောင်ကတော့ဗာလေးလူနေလေလို့ဆိုတော့ဒီသစ္စာလေးပါးဆိုတဲ့ပွက်တဲ့ကလေးလူနေတယ်ဟုတ်လားမှန်ပါအဲဒီပွက်တဲ့ကလေးမပါရင်တော့ခြားလဲခြားလဲနဲ့ဒီလိုနေကြမှာပဲအဲ့ဒါကြောင့်မာပိတကသမရာနေနာဆိုတဲ့အတိုင်းယခုရင်ကပြောတဲ့သစ္စာလေးပါးနဲ့သာတိုက်တိုက်ကြည့်ဘာပဲဖြစ်ဖြစ်ခရိယံငါလာတရားဟောနာလိုက်နာပြီးတော့အဲ့ဒီကိုကြားရတဲ့ခရိယံတရားသစ္စာလေးပါးတဲ့ထိုးကြည့်မဝင်ဘူးလားမဝင်ရင်အသာဖယ်ထားလိုက်ဟာလားဗုဒ္ဓဘာသာဘုံကြီးတပါးပါလားဟောလဲပဲဒီတိုင်းမနာလိုက်နာပြီးတော့အဲ့ဒီကိုတော့ဟောတာဒီသစ္စာလေးပါးတဲ့ထည့်ကြည့်လိုက်မဝင်ဘူးမဝင်ရင်အသာထားဝင်ရင်မှတ်ထားကြည့်အဲ့ဒီကြည့်ရကြံရမှာကတော့သစ္စာလေးပါးနဲ့တိုက်ပြီးတော့တိုက်ရင်ဒဂါဥပမောင်တို့ဘာမှနောက်တွန့်ပြီးတော့မနေကြနဲ့ညွန့်ပြီးတော့မနေကြနဲ့ထုတ်ပြီးတော့မနေကြနဲ့အဲ့ဒီလိုသစ္စာလေးပါးနဲ့တိကျမှန်ကန်တဲ့လမ်းစဉ်တွေ့ရင်သွက်သွက်ကြည့်တာလိုက်ဟုတ်လားမှန်ပါသွက်သွက်ကြည့်တာအထုတ်
သွက်သွက်ကြီးသာအလုံးလုံးလိုက်ရင်ယခုဘုရားအမေအဖေဆိုတဲ့မိဘနှစ်ဦးတို့ကစပြီးတော့ပြေးလိုက်တဲ့ဥပါဒဏ်นี่အကုန်မပြုတ်ဝေဘူးလားပြုတ်ပါရဲ့ဆရာဟာဥပါဒဏ်ပြုတ်ထိုင်နေတဲ့ဗျာရင်နဲ့ငုတ်တုတ်ကနေပြီးတော့နိဗ္ဗာန်ရဒါတော့အဲ့ဒါရတော့ဘုရားဘာသာလူစုရဲ့ဤမှန်းချက်ကဘာလဲနိဗ္ဗာန်ရဘူးဟုတ်လားဥပမာမှန်ပါရဲ့မှန်ရဲ့လားမှန်ပါရဲ့အဲမှန်ရင်နိဗ္ဗာန်ရဖို့လုပ်ငန်းကဘာလဲဥပါဒံပြုတ်ဖို့ဟုတ်လားမှန်ပါရဲ့ဥပါဒံပြုတ်ရင်အဟုတ်နိဗ္ဗာန်ရမရတွေ့ကြည့်ရပါမလားဥပါမရပါချာအဲရရင်ဥပါဒံမွားများအောင်ဥပါဒံနေတွေ့လာအောင်ရေးထားတဲ့ကျမ်းစာတွေကဟာများလိုက်မှမီးရင်ဥပါဒံပြုတ်ပါမလားအပြုတ်ပါအောင်ဟာဒါကြောင့်ဖယားကမာပိတကသမရာနေနမိမိတို့သင်ကြားလက်ကျက်နာယူမှသာနေကြတဲ့ကျမ်းစာတို့အထူးစကားများဖြင့်လီမာဂနိဌာမှန်လာပြီဟူ၍သင်တို့မမှတ်ယူကြကုန်လေနဲ့အဲ့ဒါကြောင့်ဘုရားကအထက်ထအဲ့ဒီကာလာမကာလာမမင်းများကိုဟောကြခဲ့တာဟုတ်လားဥပမာပြီးတော့နောက်တစ်ခုကူကြစုနောက်တစ်ခုကပါတယ်မာတက္ကဟိတုတက္ကဆိုတာကပါလေတက္ကဆိုတာဒီစဉ်းစားမှုစဉ်းကျင်မှုအဲ့ဒါစဉ်းစားစဉ်းကျင်မှုအဲ့ဒါဆိုတော့ logic ခေါ်တာဟုတ်လားမှန်ပါလားအဲ့ဒီတက်တာဆိုတဲ့ဟာကအဲမတကြီးရေလေသူကပညာကြီးတရားအင်္ဂလိပ်ဘာသာမှာရောဥစဉ်တို့ပါဠိဘာသာမှာလည်းပဲဒီညစ်တီတို့ပေတကောပရိသတို့ဆိုတာအဲ့ဒီတက်တာနဲ့ရကိုဖွင့်ဆိုထားတဲ့ကျမ်းစာတွေပေါ့ဟုတ်မလားမှန်ပါအဲ့ဒီတက်တာနဲ့ရဆိုတာကလူတွေရဲ့စိတ်ကူးမိမိရဲ့စိတ်ကူးနဲ့တဲပြီးတော့စိတ်ကူးကကျာဇာနာစိတ်ကူးကျာဇာနာစိတ်ကူးရကနေပြီးတော့ထုံကြချက်ချက်အဲ့ဒီဆုံးသက်ချက်ဟာမှန်တယ်လို့ဟုတ်လားမှန်ပါဒီ logic ခေါ်တဲ့တက်ကနဲ့အကြံကဒတိုင်းပဲအယူဝါဒကိုပဲဖြစ်စေစကားတလုံးကိုပဲဖြစ်စေမှန်မှန်မှန်စစ်ဆေးတဲ့အကြံကိုအဲ့ဒီကြံကဟုတ်လားဥပမာမှန်ပါကြားတော့ကြားဘူးရဲ့မလားဒီကြံစာမျိုးကိုကြားဘူးပါဆရာအဲ့တော့ဘုရားကတရားဟောတယ်ဥပမာကလည်းပဲဓာပီတရားဟောတယ်ဥစဉ်ကလည်းဟောတယ်ဘလူလာဟောလိုက်တဲ့တရားတစ်ခုကိုကြားလိုက်သေးတဲ့ဇာန်နဲ့ဟိုတက်ကနေရဆိုတဲ့လူကဘာလုပ်တယ်လဲဆိုတော့အဲ့ဒီတက်ကဆိုတဲ့ပညာကိုအသုံးပြုပြီးဒီကလာသူ့ဆက်ထဲသူထည့်ကြည့်လိုက်အဲ့တော့တက်ကနေရပညာဆိုတာအဆိုးရဲ့ဆင်ကြီးရဲ့ဆုံးဖြတ်ချက်ကအဲ့ဒါသုံးခုရှိဟာလားအဆိုးရဲ့ဆင်ကြီးရဲ့ဆုံးဖြတ်ချက်ကသုံးခုကိုင်းညီလို့ရှိရင်အဲ့ဒီတရားဟာသို့မဟုတ်အဲ့ဒီစကားဟာမှန်တယ်အဲ့တော့ဒီစက်ကနေရလူပုံလေးကအင်မတန်ဆန်းကျယ်တယ်တို့တကားကြီးတွေမနစ်လာဘူးတဲ့လူကြတော့အတော်ဆန်းနေပြန်ကြပေါ့နောက်ဆုံးမေသူအမှန်ရအောင်လုပ်လာတာအဲ့ဒါစကားလေးတစ်လုံးကြားလိုက်တယ်ဥပမာအပြင်ဒီအလိုရဆုံးသူလုတ်ပုံလုတ်ခီးလေးဘုရားနဲ့လည်းပြော့ပြအဲ့တော့ဒီသူကဘယ်လိုအားနေစလိုက်လဲဆိုတော့ပထမလူကြီးသေးမျိုးကြီးလူကြီးသေးမျိုးကြီးဆိုတော့ကဥပမာကျေနပ်တယ်မလားမှန်ပါကျေနပ်ပါကျေနပ်တယ်ဒါမှန်မလားလို့မနောမမှန်သေးဘူးဟုတ်လားလူဒီဇေနုဖြစ်ပြီဆိုတာတော့ဒီရှားဘူးနာဝနဲ့ကိုယ့်အကူမှန်တယ်လို့ဖြစ်နေအဲဒါဥပမောင်ဇေနုဖြစ်တယ်ဆိုတာကြတော့ကြိုက်မလားလို့မကြိုက်ပါဘူးမကြိုက်ဘူးဟုတ်လားအဲဒါဒီ logic ဆိုတဲ့ပညာကလူဒီဇေနုဖြစ်ပြီတော့နောက်တစ်ခင်ဘယ်နဲ့ဆက်လာလဲဆိုတော့ဥပမောင်ဒီလူဖြစ်ဟောဒီကြတော့ဥပမာမောင်ညင်းမလားမညင်းပါဘူးမညင်းဘူးဥပမာမောင်လူကြီး
ဒါအကုန်လုံးကလည်းကြိုက်ကြီးတယ်မလားမှန်ပါပဲဟောပထမအဆိုးပေးရတာဘယ်နဲ့ပေးရလဲလူစီသေးမျိုးဖြစ်ကြီးဥပမောင်စီလူကြီးကြီးဟုတ်လားမှန်ပါအဲ့ဒါကြောင့်ဥပမောင်စီသေးမျိုးဖြစ်ကြီးဆိုတော့ထုတ်ပြတ်ချက်မဟုတ်ဘူးမှန်ပါဒီကြတော့ဥပမောင်ညှင်းလို့ရမလားညှင်းလို့မရတော့မရဘူးအဲ့ဒါအဲ့ဒီအသွားမျိုးတွေအဲ့ဒီအသွားမျိုးတွေတရားလည်းဒီလိုပဲအဲ့တော့ဒီကုသလသစ္စာလေးပါးကြီးဟာလားသစ္စာလေးပါးကြီးလက်ခါကျတော့ဒုက္ခဟောဒုက္ခကိုခုနလိုတွဲလိုက်လိုက်တွဲလိုက်လို့ရှိရင်ဒီအာလုံးရှိရှိသမျှသင်္ခါရတို့ဒီဒုက္ခဖြစ်လက်ခံမလို့လားခုနကလူစီသေးမျိုးဖြစ်လက်ခံလို့ဥပမာလက်မခံဘူးလားလက်ခံပါတယ်လက်ခံပါတယ်ဟာလားမှန်ပါအဲ့တော့နောက်တစ်ခင်းကဘာတက်လာလဲဥပမာသီသင်္ခါရတိဟောအဲ့ဒါရောက်ပြီဥပမာသီဒုက္ခဖြစ်ပြီဒီကြတော့ဟောအဲ့ဒီတော့သင်္ခါရဓမ္မနဲ့နေပြီးတော့လိုက်လာတော့ကသင်္ခါရဓမ္မ၌ရှိသမျှယုံနာဓမ္မသင်္ခါရတို့ဒီဒုက္ခဖြစ်ဥပမာသီသင်္ခါရစီဝင်ဤဒါကြောင့်ဥပမာသီဒုက္ခဖြစ်ကိုမကြိုက်တဲ့ဒုက္ခဟာကိုယ့်အကူတတ်ဆင်ကြည့်လိုက်တဲ့အခါကျတော့ပြည့်လွတ်သေးတာအလွတ်တော့ဟာမလွတ်ဘူးအဲ့ဒီလို logic ဆိုတဲ့ဒီစဉ်းစားဆင်ရင်လုံးပညာနဲ့မကြိုက်ညီုံများနဲ့လည်းမင်းတို့မမှားမှုလို့မမှားကြနဲ့တဲ့ဟောဟာဟလားမှန်ပါအဲ့တော့ကြိုက်ညီလို့မှားနေလို့ကြီးလူတွေကပြောနေကြတာကိုပြီးတော့ဂေါတမဘုရားကဘယ်နဲ့ဘာဝင်ထိုးလဲဆိုတော့အဲ့ဒီလို့မင်းတို့ logic တို့ဘာတို့တက်ကနရတို့ပေတကောပရိသတို့ဆိုတဲ့ဤနေနဲ့လှုပ်ကြည့်လို့မှန်ယုံညံ့တဲ့တရားတစ်ခုကိုမှန်ပြီဟုမင်းတို့မယုံညံ့နဲ့ဒီကဂေါတမဘုရားကတမျိုးထွားလိုက်တယ်မလားဥပမာနဲ့မှန်ပါတယ်အဲ့ဒီတော့ခုနကတော့လောကသုံးရတဲ့တက်ကနရဆိုတဲ့ကြံစီနည်းတွေနဲ့ပထဝီမာဤဆိုတာကဘယ်နဲ့လုပ်ပြီးတော့တက်တည်ပြမလဲလို့ဟမ်ပြလို့မရဘူးအဲ့ဒီလိုဒီတက်ကနရနဲ့လုံမရတာနဲ့ပထဝီမာဤဆိုတဲ့စကားကိုမှားတယ်လို့ဆိုမလားဆိုနေပါဦးဗျာအဲ့ဒါကြောင့်ဒီတက်ကနရနည်းရဖြင့်မာတက်ကဟေတုဆိုတဲ့အတိုင်းမိမိတို့ရဲ့ကြံစီတွေးတော်မူအမားတော်ဝိတ္တဝိသာရပါပဲဥပမာရင်ဟုတ်လားမှန်ပါအဲ့ဒီဝိတ္တဝိသာရနဲ့ဉာဏ်စီတွေးတော်မူကြောင့်ရရှိအပ်သောအတိညာတို့မှရရှိအပ်သောတရားဟာမှန်တယ်လို့မင်းတို့တဖြစ်ချမယုံနဲ့မှန်ရင်လည်းမှန်မယ်မှားရင်လည်းမှားဘောဟုတ်မလားမှန်ပါဗျအဲ့ဒီတဖြစ်ချကပြောတာအဲ့ဒါကြတကားဒီပြက်ကပြက်ကပြီးတော့နောက်တစ်ခုကဘာလဲမာမရဟေတုမရဟေတုဆိုတာဒီလောကကြီးမှာမှန်တဲ့တရားရဲ့ရှားတဲ့ဤပေါ့ဒီလိုဗုဒ္ဓဘာသာမှာ40ကြီးဟုတ်လားမှန်ပါဟာဥပမာငယ်ချင်းကသင်္ကေဥမှာပေါ်တဲ့သဒ္ဓါပုတ်စိသတ္တစိဟုတ်လားမှန်ပါ40သာမုဏနာဆိုတာလေမှန်ပါအဲ့ဒီဤ40ဆိုတာဟာပြောလိုက်တဲ့စကားဝါကြတခုမှန်ဤမှားဤအဲ့ဒါကိုစစ်ဆေးတဲ့ကြီးကြီးဟုတ်မလားမှန်ပါဟာပြောလိုက်တဲ့တရားတခုမှန်ဤမှားဤကိုစစ်ဆေးတဲ့ကြီးကြီးအဲ့ဒီနည်းမျိုးစုံရှိတဲ့အနက်ကနည်းမျိုးမျိုးနဲ့နည်းမျိုးစုံ40နဲ့စပ်စပ်ကြည့်ခြင်းရောက်မှန်ပြီဟုတ်လားအဲ့ဒီလိုမှန်တဲ့အတွက်ဒီအားဖြင့်သစ္စာတရားဖြစ်ပြီလို့မင်းတို့မယုံနဲ့ဟုတ်နဲ့ဟုတ်လားမှန်ပါဗျာအဲ့တော့အရေးကြီးတာကဂေါတမဘုရားကဘာအရေးကြီးနေတာလဲအဲ့ဒီမှာဥပမာလို့တခါတည်းအပြင်းမျက်ခြေမပြတ်စီနေဟုတ်လားဂေါတမဘုရားမြင်ထားတာကဘာနည်းနဲ့ပဲလုံလုံဥပမာရဲ့ခန္ဓာကိုယ်မှာလောဘခေါင်ပါမှုဒေါသခေါင်ပါမှုမောဟခေါင်ပါမှုဟုတ်လားမှန်ပါအဲ့ဒီဘာပဲလှုပ်လှုပ်လှုပ်တဲ့အလုံးမှန်ကလောဘခေါင်းပါသလားဒေါသခေါင်းပါသလားမောဟခေါင်းပါသလားအလောဘတိုးတက်သလားအဒေါသတိုးတက်သလားအမောဟပွားများသလားဆိုတဲ့အဲ့ဒီအကျိုးတရားလေးတွေကြည့်ကြည့်ပြီးတော့အဲ့ဒီအကျိုးတွေကတစ်စက်ကမှမထွက်တဲ့ဤမှန်ကအမှားကြီး
ဟာလာဥပမာမှန်ပါဗျာအဲ့ဒီဘုရားကပြောတာကအဲ့ဒီကိုတကယ်နဲ့မြင့်မှန်တမ်းပြီးတော့အတ္တဒတ်ထံပရထေနာဘဟုနာပိနဟာပိဓမ္မပဒမိမိအကျိုးအတွက်မိမိအကျိုးကတရားသားရှိလိမ့်မယ်ဆိုလို့ဟာလားမှန်ပါအဲ့ဒီသူများအကျိုးကတစ်ဆယ်လားရှိမယ်အတွေ့ကိုယ်အကျိုးတရားသားမယုတ်စီနဲ့တဲ့ဘုရားဟုတ်လားမှန်ပါအဲ့ဒါနိဗ္ဗာန်သွားလို့တဲ့လူပြောတာနော်နိဗ္ဗာန်သွားလို့တဲ့လူကဒီကိုယ်ကျိုးကိုသဒ္ဒထပတုတော်သိရတယ်ကိုယ်ကျိုးကိုလေ့ကျင့်ရမယ်ကိုယ်ကျိုးကိုသိုးပွားအောင်စောင့်ရှောက်ရမယ်ကိုယ်ကျိုးအဲ့ဒီတော့ကိုယ်ကျိုးစရာပါလေကိုယ်မှာရှိတဲ့လောဘတွေပျောက်ဒေါသတွေပျောက်မောဟတွေပျောက်ပြီးတော့အလိုပါအဒေါသအမောဟအဲ့ဒီဟာတွေရောက်အောင်အထုတ်ဖို့ကိစ္စအဲ့ဒီတော့ဘယ်နည်းနဲ့လုတ်ခြင်းနဲ့နည်းနဲ့လုတ်လောဘပြောင်းမပြောင်းကြည့်ဒေါသပြောင်းမပြောင်းကြည့်အဲ့ဒီလိုကြည့်တဲ့အခါကျတော့လောဘလည်းမပြောင်းဒေါသလည်းမပြောင်းမောဟလည်းမပြောင်းဆိုရင်ဒီတိမှန်မှမလားမှန်ပါအောင်အဲမှန်ပါအောင်ဒါပဲတိတိပင်ရင်ဝါရပင်ရင်ထိုင်ရင်ညထိုင်49ရက်ပထိုင်တိုင်းအဲ့ဒီဥပမာခန္ဓာကိုယ်ရှိတဲ့လောဘ10သားတည်းကတ